မုန်တိုင်းသတင်းနဲ့မိုးရွာသွန်းတာကြောင့်ပသိမ်တကြံအတက်နေမှာမန္တလေးချို့ပိတ်ထားလိုက်ပြီးလက်ပတ်သူတွေလည်းနှဲပါနေပါတယ်ဒီသတင်းကိုတော့တောင်စီမျိုးကပေးပို့ထားပါတယ်ခင်ဗျာမုန်တိုင်းသတင်းနဲ့မိုးရွာသွန်းနေတာကြောင့်တကြံအတက်နေမနက်ပိုင်းကလေးကမန္တကြီးတွေပိတ်ထားလိုက်ရပါပြီဖွင့်လှစ်ထားတဲ့မန္တအချို့မှာလည်းရေပတ်သူတွေနှဲပါနေတယ်လို့တမျိုးလုံးမှာလည်းလက်ပတ်သူတွေအလွန်နှဲပါနေတယ်လို့ပသိမ်တကြံစီကားရေးဦးစီးဆောင်ရွက်နေတဲ့တိုင်းဒေသကြီးစီပင်ဝင်ကြီးကပြောပါတယ်ဟိုမနေ့က15ရက်နေ့အထိအစီအကားဆုံးပါပဲအော်တော့ဒီနေ့16ရက်နေ့မှာတော့အဲ့ဒီမန်တက်တွေကဟိုတကြံတချင်းတွေတီးဆူတီးမှုပြီးတော့ဟိုလာရောက်ရေကစားတဲ့လူတွေကိုကပြဖြော်ပြတဲ့အတန်ချက်ဆက်တွေပေါ့နော်အတန်ဆက်တွေရဲ့ဟိုအခြေအနေကလည်းကျွန်တော်တို့အသုံးချလို့မရတော့တဲ့အနေကိုရောက်အခြေအနေကိုရောက်သွားတဲ့အခါကျတော့အဲ့ဒီတကြံရေကစားမန်တက်တွေကဒီနေ့မှာတော့ဟိုကျွန်တော်တို့ဟိုဘောရီမှန်းထားသလိုအပြည့်အဝမလုံနိုင်တော့တဲ့အခြေအနေဖြစ်သွားပါလေမနေ့ကတကြံအကျက်နေကလေးကမူးသေးထန်လာတာကြောင့်ဖြက်စီးခဲ့တဲ့မန်တက်ချို့ရှိပြီးမန်တက်ချို့ကိုပိတ်ထားရတဲ့အပြင်ဖြတ်သိမ်းနေတဲ့မန်တက်တွေလည်းရှိနေပါတယ်ဗဟိုမန်တက်အနေနဲ့လည်းညဘက်တကြံရင်းနဲ့တန်ချက်ပြိုင်ပွဲတွေနဲ့စူပေးပွဲအခမ်းအနားတွေကိုပသိမ်မြို့တော်ခမ်းမကိုပြောင်းရွှေ့ကျင်းပဖို့စီစဉ်နေပါတယ်ရင်းဖွဲ့တွေတန်ချက်ဖွဲ့တွေနောက်တကြံလှမယ်တွေတကြံဆွေဆုံမင်းသားတွေချိုးပြေပွဲကိုလည်းကျွန်တော်တို့ဒီမြို့တော်ခမ်းမထဲမှာပဲဒုတိယပိုင်းအစီအစဉ်အနေနဲ့ဆက်လက်ကျင်းပဖို့စီစဉ်ထားပါတယ်တကြံပိတ်ပွဲအခမ်းအနားကိုတော့ဗဟိုမန်တက်မှာပဲကျင်းပဖို့စီစဉ်ထားပြီးမိုးရွာသွန်းရင်တော့မြို့တော်ခမ်းမမှာကျင်းပသွားမယ်လို့စီပင်ဝင်ကြီးကပြောပါတယ်မိုးစလာရဲ့နေ့လည်း7နာရီထုတ်ပြန်ချက်အရစိုက်ကလုံးမုန်တိုင်းမာရတာဟာနောက်7နာရီအတွင်းမြန်မာနိုင်ငံရခိုင်ကယုံတန်းဒေသကိုဝင်ရောက်မယ်လို့ဆိုပါတယ်ကျွန်တော်တော်စင်မျိုးပါခင်ဗျာ